2000 FM, keeping you up to date with the latest news and current affairs from around the world. Stand by for the next program, broadcasting in Burmese. ပါရှင်ယနေ့မြန်မာတက္ကရာ1389ခုသတင်းကျလာဇန်12ရက်ခရစ်တက္ကရာ2015ခုအောက်တိုဘာလ25ရက်တနင်္ဂနွေနေ့နေ့လဲတနာရီမှ2နာရီအထိ MCRA FM 2000 Radio 98.5 MHz မြန်မာလူမျိုးစုမြန်မာအသံမှမြန်မာပိုင်းအစီအစဉ်များကိုစတင်ထုတ်လွှင့်နေပါတယ်ရှင်ဒီကနေ့အစီအစဉ်ကိုတော့ကိုမြင့်တန်းနဲ့ကိုဟန်ဝင်းအောင်တို့မှစီစဉ်တင်ဆက်မှာဖြစ်ပြီးအတမိုင်းဆိုင်ရာကိုတော့ကျမဝဝထုံးမှကူညီအဖြစ်ထားပါရဲ့ရှင်တောထရှင်များအတွေ့တေးသင်ရှင်ကြည်ကြည်သေးနဲ့အဖွဲ့ရဲ့မင်္ဂလာပါတေးသချင်းနဲ့စတင်ထုတ်လွှင့်လိုက်ပါရယ်နားတော်တာဆင်ကြည့်ကြပါရှင်ဝိယဝိပြေယနိမှစတင်ပြီးမြန်မာနိုင်ငံဆိုင်ရာသတင်းများကိုဖတ်ကြားတင်ဆက်ပါတော့မယ်ရှင်။ရွေးကောက်ပွဲအပြီးတရက်ကြာမှရလဒ်ထုတ်ပြန်နိုင်ပြီဟုကော်မရှင်ဥက္ကဋ္ဌဦးတင်အေးပြော။လမ်းပန်းဆက်သွယ်ရေးအခက်အခဲရှိသည့်အပေါ်မူတည်၍ရွေးကောက်ပွဲအပြီးနောက်တစ်နေ့တွင်ရွေးကောက်ပွဲရလဒ်ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှကြေညာနိုင်ဖို့ရှိကြောင်းကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောကြားသည်။ရွေးကောက်ပွဲပြီးရလဒ်များကိုအချိန်နှင့်တပြေးညီထုတ်ပြန်နိုင်ရန်စီစဉ်ဆောင်ရွက်ထားရှိကြောင်းနှင့်ညနေ၄နာရီတွင်ဆန္ဒမဲလက်မှတ်များရေးတွက်မည်ဖြစ်ပြီးရလဒ်မထွက်သေးကြောင်းသက်ဆိုင်ရာရွေးကောက်ပွဲစောင့်ကြည့်လေ့လာသူများနှင့်အဖွဲ့အစည်းများသည်သက်ဆိုင်ရာမြို့နယ်မဲယုံများ၏စည်ရင်းများကိုကြည့်၍ရလဒ်စည်ရင်းကိုအကြမ်းဖျင်းရနိုင်ကြောင်းနှင့်သို့သောအတီးပြုတ်စည်ရင်းမထုတ်ကြောင်းအတီးပြုတ်စည်ရင်းမှာတိုင်းကိုတက်လာမည်ဖြစ်ကြောင်း
Dying Domaho, Pinega, Dalin, a deep you messy, topping pitch down, Langanja, Tantamat, Tantamat, Uga, Mimia, Rim, Pitcha, Gedi. Yeneti, Bidangzu, Yuka, Boy Commission. Layla, Sanji Jami, Dumiago, that they can cap ya. Tope Musayin, a ya, Yuka, Boy Nere, Nangan, Saturnang, and Ma, Layla, Sanji, Du, Naya, Nase, Udo, Layla, Sanji, me pitch down, Tishia, Varishin. Maybe Yarin, Pipa Marketo, a cake, don't you go? Beerin, mess and ashim, then swam ya so ain't it? Pipa yammy manning and damia, send our layout to the med or bay jane, a simmapium whom ya don't do near the duet. Beerin, I may be jane drain lamb, then swam ya, a cake, she lammy go, so ain't it down, swimming the foundation or guitar, dog damn yet the wing up yoddy. Mapontin yarin, messy and yarin, bama pa see ya. Send ya mayo, mahoti, mayo yarin, a yet pet. Poet Simiaga, Gunny Nayan, a drip, Pinsinady go, Drinny, Yayue. Madame Swamia, drip, Ted Twin Sins are Bilabi, who so nine dollar, Twitadi, a two wins on whom Yama. Miaji, Lone de di, who doubt I'm yet the winga so di. Natalta sent a house and hey, wake up, Wemyare. Mayo appeared, don't you get the Satan Jam Yama, Madame Swamia, simply Lekuzoa, Dola Nayan, Ked Kemia Shigea. Lam yi yue gao bwe rin, matan suan tu ru a sen pi dwa lan nai mi sen pi a me yong niya di sao nai yen. IFES ka so ya gu a jen piu ta ba re shin. Me bi ya duin, chou yin jen miya gom shin da wun shi hu u di yi biyo. Nai ngan jia yong miya ma miya, san na me bi ya ma chou yin jen dui pi po ge ya la ha, bi rong zu yue gao bwe gom shin ma da da wun shi de lu gom shi okra u di yi ga wun kan piu jia lai ba re. Nangan Pinba Yao Me Sana Shimya Simbi Zwa Jodin Sana Me Bina Yi Jodin Bin Sin Joza Sawe Keto Le A Dwe Jou Ne Cheng Ganda Jejao Cho Yin Ya Jin Di Bi Rang Zu Yue Gao Bue Gom Shin Nai Da Da Wan Si Jiao Pyo Jia Lai Ba Le Gom Shin Ni Ne No Wim Ba Si Ye Tu Liu Yue Gao Bue Gu Man Gan Mya Da Bi Buen Lin Min Da Le U Bri Ne Nyi Gaung Te Po Jin Ba Nai Bu Jo Ba Lo Sao Ni Ba Le Lo Le Pyo Ba Le Gom Shin Okra U Din Yi Gu Dan Ma Ne Dwe So Bue Bi Media agak memia yama, lola bi tiap mian dale juga buat pipu. Tiap yang kainu amakane, tajam be, nengan deka lila sauji epu dego, sauji gue beta ba bolu piodo wale. Juga buat komisi ni ne, pun le mian damu siwu ne, alam bawa nengan juga buat pimiao ye dua, bumbu juza bu, yaman nengan saya, Amerika tamaji, Derek Michelle ka, TVB ne tidan tu so memia kamiya, piodja piodso tawale. Messanashin a thit that they view Lamania, knowing by a lot the year nearing Satin to baby. Tritrika wearing, maybe me, Messanashin ya dread. Messanashin a thit that they view Lamania go, knowing by a lot the year name my Satinga, the Saya, Yakwe, Jira, Commission, poor queer light, to be me pit down. Pirongsu, Yuka wear Commission, are then to be in thee. October Lana Sunday and in his web here, to be and Tado Jenya Jedrin. A Tritrika wearing, send on my bailo to me and in it. The Saya, knowing by lot the Yenima, Connie and tea, Mess and Nashin. A thief that they view, let me tell you yam yip down. Popia tardy, yen though tell you yarin, the Saya, Yakwe Jira, Gomishin Yom Yarin, the Nashin I man, Yeni Tonga ye tea, Quim Buta down. Pirongzu, you go away, Gomishin, Nijay Moo down Langa, Suvare. Pirongzu, so ya, poor Wimya, October Lana Sako Yenirin, Jordan May Satin, Ben and the Hook Gomishin, so. You go boy, Jimbam ye, jet my time me, you go boy, guess I am yapsi. Key to a lion, she do, Pirongzu, so ya, poor wim ya, bowing, so ya, wind em ya, October lana sa guya name my sardinga, to dem may be nine down. Pirongzu, you go boy, commission a topian jinyadi. Nanga no the mara bowing, Pirongzu, so ya, poor wim ya, ne, a sinsin though, so ya, poor si myadi. You go boy, Jimbam ye, nay, my time me, key to a lion, she baga. October lana sa guya name my, no embala conne any tea. Saya, Yakwe, you are commission, a poor quay yum yarin, Jodin may be nine down. October lana say a neat, Topian, Jinya, Jago, Gugabi. Pirongzu, you got way commission, Nijay mu, Utang Langa, suit her body. The match and name and ye the dream media, Gonsi Wimiago, Connie, a drink, Gangwen, nine huso. Dream media, Ubre, ya, you chet hado, dream media, Gonsi win a sally ude ma, Gonsi win the match and name, ye do miago. Kone ye drink gangwen nine down, the remedia, ye go boy. The remedia gong si ye che ye, a poeta ma di ali. The remedia gong si ye che dim yao ye a poega, so ba gong si win a sally ugo.
October 22 ရက်နေ့တွင်ရွေးချယ်တင်မြှောက်ခဲ့ခြင်းဖြစ်သည်။အဆိုပါသတင်းမီဒီယာကောင်စီတင်မြှောက်ခြင်းခန်းနာကိုရန်ကုန်မြို့ကမာရွတ်မြို့နယ်ပြည်လန်းရှိ Novotel Hotel တွင်ပြုလုပ်ခဲ့ခြင်းဖြစ်ပြီးသတင်းမီဒီယာကောင်စီရွေးချယ်တင်မြှောက်ရေးအဖွဲ့သို့ October 2ရက်နေ့ထိတင်သွင်းလာသည့်ကိုစလဲလောင်း30ဦးထဲမှကောင်စီဝင်24ဦးကိုရွေးချယ်ခဲ့ခြင်းဖြစ်ပါရဲ့ရှင်။နိုဝင်ဘာ10ရက်ရွေးကောက်ပွဲကိုဘေဘုံဘယ်နီကျင်းပတယ်လဲဆိုတာအချက်ဟာမြန်မာနိုင်ငံရဲ့ပြုပြင်ပြောင်းလဲရေးတိုးတက်မှုရှိမရှိတိုင်းတာလဲအမှတ်ကြောက်တစ်ခုဖြစ်လာလိမ့်မယ်လို့တင်ရှားတဲ့အမေရိကန်အထက်လွှတ်တော်မှ Mitch McConnell ကပြောလိုက်ပါတယ်။အမေရိကန်ပြည်ထောင်စု Washington DC မြို့မှာကျင်းပတဲ့လွှတ်တော်အစည်းအဝေးမှာအထက်လွှတ်တော် Republican Party ခေါင်းဆောင် Mitch McConnell ကပြောခဲ့တာပါ။အခြေခံဥပဒေမှာပါတဲ့ဒီမိုကရေစီနှီးလမ်းမကျတဲ့အချက်တွေကိုပြင်ဆင်ဖို့အပြင်လူခွင့်ရေးပြဿနာတော်များများကိုကိုင်းတွင်ဖြည့်ရှင်းဖို့ကြံနေသေးကြောင်းဒါပေမဲ့ဒီကိစ္စတွေကြောင့်ရှိပီးသားတိုးတက်ဖြစ်ထွန်းမှုတွေကိုမတိကြိုက်တင်ကြောင်းဦးသိန်းစိန်အစိုးရအနေနဲ့ရွေးကောက်ပွဲမတိုင်ခင်ကြံတဲ့သတင်းနှစ်ပတ်အတွင်းနိုင်ငံရေးပါတီတွေရဲ့မဲဆွယ်ပွဲတွေကိုလွတ်လပ်ပြီးတရားမျှတမှုရှိအောင်တတ်နိုင်သလောက်ဆောင်ရွက်ပေးနိုင်ကြောင်းလည်းမစ္စတာမက်ကော်နယ်ကပြောဆိုသွားပါတယ်။ဤတွင်သတင်းများကိုကြေညာလို့ပြပါပြီရှင်叫天魔公个别啊谁就不来吧都是三大干嘛给阿闹心里龙娃子等多啊给呱呱呱呱要怕要怕没怕了嘛嘞飘我丢丢高到 NLD 挂明年嘛嘞要啊对着好人过来哭钱嘛谁要要个地要他妈阿楼 NLD 呗哇那也没得变飘妹妹带你追冰压也加嘛也破上面高上追啊都住在得钱绿绿高上我也给年年也破上面啊都追也高上追叫飘个轮来破新眼睛个用穿我们提前飘个轮飘破 NLD 够没被走我就飘来后南安路阿楼带你有片子我弄个人拿个业绩路 NLD 够没被走阿楼也被加个没တော်ရရှိမြတ်ကမြခုဆက်လက်ပြီးအရှင်သူနန္ဒာလင်္ကာရေးသားထားတဲ့သတင်းကြော်လာပြီးမိနမအခါတော်နေ့အကြောင်းတင်ဆက်ပါရမယ်ခင်ဗျာသတင်းကြော်လာပြီးနေ့မိနမအခါတော်နေ့အကြောင်းကိုလူများစုသိရှိကြတာများပါသည်လူများစုသိရှိထားကြသလိုပင်ဗုဒ္ဓလက်ထက်တော်မှစကားယနေ့အထိအစဉ်လာကောင်းခဲ့သောနေတူးနေမြတ်တနေ့လည်းဖြစ်ပေသည်သတင်းကြော်လာပြီးနေ့ဤဂုံဘုံများဖះတော်တော်ယဟန်တော်များဝါရင်းသုံးလတွင်မှဝါကျွတ်တော်နေ့အပိရှိကပြောကြပါရန်ဝါဆိုသောတန်ခါချင်းချင်းပြိမှန်မှုပြုကြသောမဟာဘဝရဏနှင့်ဘုရားရှင်တာဝရတာနတ်ပြည်၌အဘိဓမ္မာတရားတော်ကိုဟောကြားအောင်မြင်တော်မူသောအဘိဓမ္မာခါတော်နှင့်နတ်ပြည်မှာအပေါင်းချန်ရလေတာဝရတာမှတင်ကတ္တနကိုပြည်သို့ဆင်းသက်တော်မူသောနှင့်ထို့သောဘုရားရှင်ဆင်းသက်တော်မူသည်ကိုယေရှုပူဇော်သောအခြင်းစီမိစသည့်ထုံးညိပူဇော်သောနှင့်စัจဝရတိုက်တသောမှလူနတ်ပြည်မှာတရားအလုံးတို့သည်တူဝတူအချင်းချင်းမြင်နေကြရပြီးလူပြည်နတ်ပြည်မြမပြည်အပြင်တိုးရွပေါက်ထုတ်ချင်းပေါက်ရောင်ကြီးတော်များဖြင့်လင်းထိန်တွေကဖျားရှင်အားလူတကွာကြီးညိုပူဇော်ရသောနှင့်နတ်လူများတို့သည်ဖျားရှင်တကူတော်အနန္ဒကိုဖူးမြင်ကြရကအားချကြီးညိုစိတ်ဖြင့်တင်ကတ်တမျိုးတွင်စူဝဲနေကြသောပြိတ္တများစု၏ဖျားစုပန်တော်နှင့်စသောဂုံပေါင်းတို့ဖြင့်ပြည့်စုံသောနေတူးနေမှတ်ဖြင့်ဖြစ်ပါသည်တရင်ကျုပ်လာပြီးနေ၏မြင်ကွင်းများသောတာမြတ်စွာသည်ဘိဓမာတရားတော်ကိုဟောပြီးသည့်အခါအရှင်မောကလန်ကနတ်ပြည်တက်လာကမြတ်စွာဘုရားလူပြည်မှာဘယ်နေရာမှာဆင်းသက်ပါမလဲဘုရားဟုလျှောက်ထားသောကြောင့်
ငါဤသားကြီးလက်ရတော်ရန်တာရိပုတ္တံနှင့်တပိ900ရှိနေသောသင်္ကန်းသားမျိုးကိုဆင်းတော်မူမယ်။သို့တော်လည်းယခုလက်ရှိတာဝိထိကပြည့်တတ်တွေအလုံးကိုတကိုးတော်နဲ့မနေ့ခင်းမှာเจ้าကိုဥပုဆောင်သွားကြသလိုသင်္ကန်းသားမျိုးကိုခေါ်စီမဲဟုမိန့်တော်မူသည်။ထို့သောဆင်းသက်စဉ်တရားမင်းသည်ဆောင်းနှံသုံးမျိုးဖန်ဆင်းကအလေဗရမယဆောင်းနှံမှဆင်းသက်တော်မူသည်။မြမပြည့်တတ်များကဘုရားရှင်၏လဝဲဖက်ငွေဆောင်းနှံမှ၎င်းနောက်ပြည့်တတ်များကသဲရဖက်ရွှေဆောင်းနှံမှ၎င်းပြင်စတိန်ကနတ်သားကဘုရားရှင်လက်ရဖက်မှဘေလူဝနတ်ဆောင်းကိုတိခတ်ကာဂုံတော်တို့ကိုရွတ်ဆိုထိတ်ကျူးတဲ့၎င်းမာတလိနတ်သားကလက်ဝဲဖက်မှနတ်ပန်းနတ်သားများချက်ချထည့်၎င်းမြမာပြည်မှတကူအကြီးဆုံးမဟာမြမာကြီးသည်ဘုရားရှင်အားထီမိုးလဲ၎င်းသူ့ရမနတ်မင်းကြီးသည်ဘုရားရှင်အားသာမီရက်ခပေးလျက်၎င်းကြည်နူးမဆုံးနိုင်သောအတေရော်ဖြင့်ယတနာဆောင်းနှံသည်သည်မှဆင်းသက်တော်မူခဲ့သည်ဗုဒ္ဓဘာသာဝင်အလုံးစုံသည်လည်းဘုရားရှင်အားစီမီမျိုးစုံဖြင့်ပူဇော်ခြင်းအဘိဓမ္မာပဋ္ဌာန်တရားတော်ဖြင့်ရွတ်ဆိုပူဇော်ချခြင်းကောင်းမြတ်သောထို့မြတ်ဖြစ်သောဘုရားရှင်ဂုံတော်တို့ကိုအာယုံပြုကာထူးတလဲကြည်ညိုစရာနေသူနေမြတ်တနေ့သာဖြစ်ပါတော်သည်ခမညာကုသလပြီးအစိုးရရေးတမ်းမှပြိမာလေးအကြောင်းဓမ္မအသေးကိုထုတ်လင်းလိုက်ပါတယ်ခင်ဗျာ။ဒါတော့တော့စဉ်းစားမှုကြပါတယ်။တန်ကြံမြတ်သူများဒီခေါ်အာသာဝရီညောလင်းလို့ဒရင်ချွဲတော့မြတ်စေညာနဲ့ဝရိန်သာပေါ်မေတော်မိတ်နာသာမြတ်ကြီးဘုရားသီဝဒနာယတိကနာတော်ဘုရားစီမြာမဟာဗိဓမာတရားမျိုးတန်ကြာမြတ်သူယာဒီခေါ်အာတာဝရိနောလိလောတရင်ချွဲတော်ညစ်စိန်ညာနောဝရိနာအပေါင်းမေတော်မိတ်နာတောင်းယတိဘုရားသတိဝဒနာယတိကနာတော်မတရားမောယောဇမပေါင်းခါညောင်းတိုင်းကလောပေါင်းစုရသောဓမ္မတရားတော်နာကြောင်းတော်ကျွတ်ကြံဝင်ရပြီးခင်မာတော်ယောဇမပေါင်းခါညောင်းတိုင်းကလောI'm not your enemy.
တော်တာရှင်ပါခင်ဗျာ2023ခုနှစ်ဇန်နဝါရီလကအိန္ဒိယနိုင်ငံဗုဒ္ဓဂယာကိုဖျားဘူးရောက်ခဲ့ပါတယ်မြန်မာပြည်ကဖျားဘူးတွေနဲ့လဲစုံတွေ့ရပါတယ်ဩစတြေးလျကလာတဲ့ဆိုတော့သူတို့မေးတဲ့မေးခွန်းတွေကဒီလိုပါစစ်နီကပါရမီဓမ္မရိပ်သားကိုတည်သလားပါရမီကိုရောက်ဖူးသလားသူတို့တရားနာရင်ယဉ်နိနေကြတဲ့အမေကျွဲအမေရှုတို့ကိုတည်သလား ပါရမီမှာဟောတဲ့တရားတွေနားရလို့အလွန်အကျိုးများတယ်ကုသိုလ်ရှင်တွေကိုကျေးဇူးတင်ကြောင်းစကားသံတွေပါပဲကျွန်တော်မှာတော့ကြားထဲကနေခွဲခါကနေသူတို့နဲ့ပါလာတဲ့မြန်မာပြည်ကတရားစာအုပ်တွေလက်ဆောင်တွေရခဲ့တာပါပဲဆိုချင်တာကတော့စစ်နီပါရမီဓမ္မရိပ်သားကထုတ်လွှင့်တဲ့တရားတွေမြန်မာပြည်ပြန်ရောက်ပြီးတရားနာသူတွေများတာကိုပြောချင်တာပါ စစ်နီကဆိုရင်ပါရမီဓမ္မရိပ်သားကိုမြန်မာပြည်ကဓမ္မသူတော်စင်တွေသိနေကြပါပြီဆိုတော့ပါရမီဟာမြန်မာပြည်အတွက်သာသနာပြုအင်အားတရပင်ဖြစ်လို့နေပြီလို့ဆိုချင်တာပါနမတ်ဆက်ရှိဟီလဝါစထရီးဘီလာဝုဒ်မှာရှိတဲ့ပါရမီဓမ္မရိပ်သားကိုဒေါက်တာသောမတ်စ်ဝေါင်းနဲ့ဒေါက်တာရုတ်စ်ဝေါင်းမိသားစုကတီထောင်ထားတာပါ2950ခုနှစ်ကတည်းကစခဲ့တာဆိုတော့ခုဆိုရင်40ခုနှစ်တင်တင်ပြည့်ခဲ့ပါပြီ ထားတဲ့ရွေကျက်ကမြမာပြည်ကကြွလာတဲ့တန်ဃာတော်တွေမပင်မပန်းသတင်းသုံးရအောင်ပြပရောက်မြမာတွေရောက်လာတဲ့တန်ဃာတွေစီကဗုဒ္ဓတရားတွေအလွယ်တကူနာယူနိုင်ဖို့တန်ကိကဒါနလှူဒန်းထားတဲ့ပါရမီမြောက်အလှူတော်တစ်ခုလိုပဲဆိုပါတော့ဓမ္မရိပ်သားတဲ့ဝန်သားနဲ့စကြင်ချောက်ဖြူသားနဲ့အချိုးကျထုတ်လုပ်ပူဇော်ထားတဲ့ဗုဒ္ဓဆင်းတူတော်ကိုကြီးညိုစွာဖူးတွေ့ရမှာပါ ကျွလာတဲ့ရဟန်းတော်များကပင်ဖွင့်ဟပြောရတဲ့အထိကြီးညိုတတ်ပေစွာဆင်းတူလက်ရာတစ်ခုဖြစ်ပါတယ်မိုးကုံမြို့ညောင်သုံးပင်ဆရာတော်ကပေးပို့လှူဒန်းထားတာပါတရားပွဲတရားစခန်းရှိတဲ့နေ့မျိုးမှာတော့စုပေါင်းဆောင်ကလှူဒန်းပွဲတွေလာတဲ့ပိဿအတွက်နန်းနဲ့နေ့လဲညနေခင်းအတွက်အာဟာရဒါနရှင်တွေကအစာမျိုးမျိုးမယိုးရအောင်လှူဒန်းကြတာပါ ဒါကြောင့်လဲမြန်မာအစားအစာသမဂတိုင်းသာအစားအစာမျိုးစုံစားရလေရှိပါတယ်အဲဟောသမျှတရားတွေကိုလဲဟောတဲ့အချိန်နဲ့တပြေးညီအင်တာနက်ကနေတိုက်ရိုက်ထုတ်လွှင့်ပေးတာမှုကဘာရရက်ကမြန်မာတွေအလွယ်တကူနာယူနိုင်ပါတယ်အဲမအားလတ်သူများအချိန်မီတက်ရောက်နာနိုင်ဖို့လဲ parmitin.net.au website မှာဝင်ရောက်ကြည့်ရှုနိုင်နိုင်ပါတယ်ဒီအတွက် ပါရမီဓမ္မစာကြည့်တိုင်မှာတော့အင်္ဂလိပ်မြန်မာနှစ်ဘာသာနဲ့ဓမ္မစာအုပ်စာပေတွေအားရန်ဖတ်ရှုနိုင်ပါတယ်စစ်တနီကိုကြွလာတဲ့ဆရာတော်တွေဟာဒီကနေတဆင့်ဩစတြေးလျနိုင်ငံမြို့ကြီးများသို့လှည့်လည်ပြီးတရားချီးမြှင့်နိုင်တော့တိုင်းရက်တဲ့ကပ်ပလာမိုးရွာတာနဲ့အခန့်တင်လို့ဆိုရလောက်အောင်ပါကြွလာတဲ့ဆရာတော်တွေတဲကပညာရေးကျမ်းမာရေးလူမှုရေးစောင့်ရှောက်မှုလုပ်ငန်းတွေကိုတွဲဖက်တာဝန်ယူ
ပဲဆိုရမှာပါစနစ်တာအတွင်းပါရမီဓမ္မရိပ်သာကိုဆရာတော်တပါးချင်းအလုံး105ပါးကြောက်ရောက်သတင်းသုံးခဲ့ကြပါတယ်ရောက်လာတဲ့ဆရာတော်တွေကပါရမီအတွေ့အကြုံတွေကိုဧည့်သည်ဆရာတော်များမှတ်တမ်းစာအုပ်မှာရေးထိုးထားလေရှိပါတယ်ဒီမှတ်တမ်းစာအုပ်ပါဆရာတော်တွေတဲကတချို့ဩဝါဒများကိုကောက်နှုတ်ဖော်ပြပါရစေအနစ်နာဝါဒနာစေတနာတို့ကိုအရင်ခံ၍ဒေါက်တာသောမတ်စ်တို့ဥဆောင်မှုဖြင့်ပါရမီဓမ္မရိပ်သာကြီးစစ်ဒနီမြို့မှာပေါ်ပေါက်လာခဲ့ပါသည်ထို့အတူတန်ခါများသတင်းသုံးနေထိုင်ခွင့်ရရှိခြင်းတရားဓမ္မဟောပြောပြသခြင်းဆွေးနွေးခြင်းများဤဓမ္မရိပ်သာလေးမှာသူတော်ကောင်းတို့ဒလစ်စရိုက်များပေါ်ထွန်းခဲ့လေပြီပေါ်ထွန်းနေစေပေါ်ထွန်းနေဥမှာဖြစ်ပါသည်လို့အရှင်သူရိယာကမှတ်တမ်းရေး
ခဲ့ပါတယ်ဓမ္မကင်္ဂါဆရာတော်ဦးဝိစိတ်တသာရကတော့ဤပါရမီဓမ္မရိပ်သာတွင်တရားဓမ္မဟောပြောခွင့်ရခဲ့ခြင်းသည်ဒုံလပတပားပင်ဖြစ်သည်ပရိသတ်နှင့်အသားကျလှသောဓမ္မအသံဓမ္မနာယီများကိုကြည်နူးမိပါ၏နွေထွေးလှသောဓမ္မရိပ်သာတွင်ဓမ္မကတိကတယောက်ထက်စာချဆရာနှင့်ဘူးတူသောပို့ချချက်ကိုသီးခံနာယူခဲ့ကြသည့်အတွက်မုဒိတာပွားနေမိပါသည်ဤပါရမီဓမ္မရိပ်သာမှလွတ်တင်လိုက်သောဗုဒ္ဓအရှင်ဤတရားဓမ္မများစัจ java လာအနှံ့ပြန့်စေသည်လောကဟိတလောကဒုက္ခအကျိုးများပါစေသတည်းလို့ဆုတောင်းမှတ်တမ်းရေးထိုးထားခဲ့ပါတယ်စစ်နီပါရမီဓမ္မရိုက်တာဟာဒီမှာရှိတဲ့မြမအတိုင်းဝိုင်းအတွက်တမကမြမပြည်ပါဝင်တကဘာလုံးကမြမပိသက်အတွက်ဓမ္မအကျိုးဖြစ်ထွန်းလို့နေပါပြီဆိုတော့ဒီဓမ္မရိပ်သာအတွန့်ရှိတည်တံ့ဖို့လဲဝိုင်းဝန်းသေးဖို့ရင်ဆယ်စုနှစ်များမှသည်ရာစုနှစ်များစီသို့အတွန့်ရှိပါစေကြောင်းဆုတောင်းမြတ်တာပို့သအပ်ပါတယ်ခုကျွန်တော်ရေးဖွဲ့တဲ့ပါရမီဓမ္မရိပ်သာစနစ်ပြည့်နှစ်ပတ်လည်ဂုဏ်ပြုကြပါကိုရွတ်ဆိုရင်နိဂုံးချုပ်ပါမယ်ကြပြရဲ့အမိကပါရမီဖောက်တယ်လမ်းသာစွာဌာနီမြို့စင်နီမှာပါရမီသာစခန်းဓမ္မနန်းတည်ခဲ့တယ်အမိမြန်ပြီကကြွလာကြထေလီလီဟောကြသည်အမြိုက်တရားတောင်းတိုက်ကကြားစီသာဆယ်နှစ်သားဓမ္မစီရိုက်စော်မီအောင်မြို့နောင်မချို့တွင်တွင်တအောင်ဆောင်ပို့မီနိဗ္ဗာန်နန်းမှန်းဆတက်လမ်းကုသိုလ်ရှင်မှာသီရာစမ်းမြကြီးတရာကစင်စိတ်ရွှင်လန်းလှပြီသီလရဲ့ညီပါရမီဓမ္မစခန်းတီကမက်လန်းဖောက်ခဲ့သည်အခွင့်ရသာတူညီညာကြွမြန်းစိတ်အမှန်လွတ်ရာစီအထက်တန်းလဲရောက်တော်မူနားဆင်တဲ့အတွက်ယေရှုတင်ပါတယ်ကျွန်တော်တောပြဇာမင်းသားကြည်နိုင်ပါကံရသည်တော်သလင်းမှုပျော်ခင်းပါရေသည်ပင်တော်သလင်းလာဟာမြမာတို့ရဲ့12လရာသီမှာ6လမြောက်ရာသီဖြစ်ပါတယ်တော်သလင်းဆိုတဲ့နာမည်နဲ့လိုက်ဖက်အောင်ဒီလအာကာသမိုးကောင်းကင်မှာမိုးသားတိမ်လိပ်ကင်းစင်ပြီးကြည်လင်သာယာလှပပါပြီတည်းအဲဒါကြောင့်ဒီလမှာပုန်ရှု꽌ရှုနေခဲ့ရတဲ့နေစက်ကြတောင်းဖန်ဝါဟာတခါမင်းမူလာပြန်ပါလေအာကာသကောင်းငင်ပြင်မှာမိုးသားတိမ်လိပ်အကာအကွယ်ကင်းမနေကင်းမဲ့နေတဲ့အတွေ့တော်သလင်းနေပဇွန်တီဆိုတဲ့စကားအတိုင်းငားငယ်ကလေးများပဇွန်စုံငယ်ကလေးများတေလောက်အောင်နေအပူရှင်ပြင်းထန်စွာထွန်းလင်းတောက်ပါပါလေဒီလားအတွင်းမှာရေပြင်ကိုကြည့်လိုက်ရင်တော်သလင်းမြစ်တွင်းတင်ပြူးခင်ဆိုတဲ့စာစုနဲ့အညီမြစ်ရေပြင်မှာလှိုင်းလေကင်းနေပြီးတင်ပြူးဖြန့်ခင်ထားသလိုပြန့်ပြူးငြိမ်သက်လျက်ရှိနေတာဟာမိုးကောင်းကင်နဲ့အလွန်မှလိုက်ဖက်ပါလေ။ငံများတည်ရှိတဲ့ high latitude ကမြင်ကွင်း scenery တွေဟာလှပသလိုပဲ tropical area ဒေသမှာရှိတဲ့မြန်မာနိုင်ငံရဲ့ scenery တွေကလည်းတမျိုးတမြီလှပပါပြီတဲ့။အဲ့ဒီ scenery နှစ်ခုကိုတော့နှိုင်းရှင်လို့မဖြစ်နိုင်ပါဘူး။ဒါပေမဲ့လေတော်သလင်းလာရဲ့လှပသားရာကြီးလင်းမှုဟာထာဝရတော့မဟုတ်ပါဘူး။တခါတလေရာတိဥတုဖောက်ပြန်လာတဲ့အခါဝါဆိုးဝါခေါင်ဆိုတဲ့နောင်တော်လာများလို့ပဲမိုးများတတ်ပါလေ။ဒါကြောင့်မို့တော်သလင်းမိုးကသင်းကျိုးဆိုတဲ့စကားအတိုင်းလေကသင်းတွေကျိုးအောင်မိုးအဆက်မပြတ်တသေးသေးရွာသွန်းတတ်ပါလေ။ဒါကြောင့်လေသမားကြီးများစပန်းမလှမ်းနိုင်တဲ့အတွက်ဒုက္ခရောက်ကြရရှာပါလေဒီလကိုနက်ခတ်ပေးတဲ့အခေါ်အာဖြင့်ကံရာသီလို့ခေါ်ပါလေကံရာသီဆိုတဲ့ဝေါ်ဟာရကကညာရာသီဆိုတဲ့ပါဠိဝေါ်ဟာရကဆင်းသက်လာသလိုကညာရရှိဆိုတဲ့တကတဝေါ်ဟာရကလည်းဆင်းသက်လာပါလေကညာဆိုတာကတော့အပြုံမလို့အတိတ်ပဲရပြီးရရှိဆိုတာကတော့အစုလိုက်အပုံလိုက်လို့ဆိုပါလေတော်သလင်းမှာအဲ့ဒီတောက်ပတဲ့ခြေစုကိုလက်တစ်ဖက်ကကောက်ဆုပ်ကိုင်း
နောက်လက်တစ်ဖက်ကစီမီးတိုင်ကင်ပြီးလှေစီးနေတဲ့မိမငယ်ပုံတရံရဲ့နက်ခတ်ကိုပုံဖော်ထားပါလေအတွေ့တပြေကတီရေကကြီးနဲ့ထန်းတီကကြွေမိုးကဆွေဆိုတဲ့ရှေးဟောင်းတချင်းတပုတ်အရာရေကကြီးပြီးလေထန်းတော့ထန်းတီမဲ့ကြွေကြလိရှိပါလေကောင်းငင်မှလာပြေဝန်ကပြုတ်ဖပြပိုက်နက်ခတ်နဲ့ရှင်ပြိုင်မွန်းတဲ့အခါလေးဖြစ်ပါလေဒီအာတီမှာပွင့်ကြတဲ့ပန်းတွေကတော့အင်ဂျင်ပန်းနဲ့ရင်းမာပန်းတို့ပဲဖြစ်ကြပါလေပန်းလူသပင်လို့ခေါ်တဲ့လေပြိုင်ပွဲနဲ့တစ်ဆင်းပွဲကိုလေရှေးဘီရင်မြင့်မြတ်များလက်ထက်ကလေးကစပြီးဒီလရဲ့ရာသီပွဲအဖြစ်တတ်မှတ်ဆင်ရင်ကျင်းပလိရှိပါလေဒီလမှာနေတာနည်းနည်းရှေးပြီးညတာတူပါလေဒါကြောင့်ဇီးတဲ့ရွာစားဦးအောင်ကြီးရဲ့နဒေါ်လာပွဲလူတားမှာဒီလိုဆက်ဆူထားပါလေတာစွားလီမြည်ရကံပြည့်ထန်းလဲမဲ့၍စီစီမူလာဘဒရနှင့်ပြိပအညီကံရသည်ဟုအာနီမြခိုင်ရင်းမာလှိုင်ကမွေးကြိုင်နှံ့ရှင်တော်သလင်းကမြစ်တွင်ရတုပန်းလူသပင်တစ်ဆင်းရင်လျက်စသဖြင့်လူသားကိုလေးချောင်းနဲ့ဖွဲ့ဆုထားတာဟာခုနကပြောခဲ့တဲ့အချက်တွေအလုံးတစုတဝေးတဲ့ပါဝင်သွားပါလေအင်းမာကျူကျူတင်းလို့ပူပွင့်ညပြန်ပါလေရှေးမြမမြများလက်ထက်တော်ကာလသစ်စင်းသပင်များတင်းချင်းပါခဲ့ပါလေရှင်လေပြိုင်မွဲနဲ့လေလော်သားတို့အောင်းမန်ဝင့်ဝင့်ကြီးကျော်သားများပက်ကျင်ထပ်ပြီးပျော်ပွဲသပင်လေးပျော်စင်ညရာဟာဖြင့်ပါရှင်သံဃာနီ
ရှင်များအတွက်ဝမ်းမြောက်ဖွယ်သတင်းလေးပြောပြချင်ပါတယ်။မြန်မာအစားစာနဲ့ထိုင်းစားစာတွေကိုရတာရှိရှိစေနှုန်းသက်သာစွာနဲ့စားသုံးနိုင်ဖို့မန္တလေးကစ်ချင်စားသောက်ဆိုင်ကြီးကိုလာမယ့်အောက်တိုဘာလ16ရက်2025ခုကစတင်လို့ Not Me Yet Quit ဆိုင်နံပါတ်2မြန်ဆောင်36ဘရိုင်းစထရီမာနေ့စဉ်ဖွင့်လှစ်ပါတော့မယ်။အောက်တိုဘာလနဲ့နိုဝင်ဘာလအတွင်းစားသုံးသူများအားဆေးရခိုင်နှုန်း shopping ပါမည်အသေးစိတ်သိရှိလိုပါကကိုမိုးမင်းအောင်ဖုန်းနံပါတ် 0413 295 879 0413 295 879ကိုဆက်သွယ်ဆုံးဆန်းနိုင်ကြောင်းကြေညာပြစီလားရှင် ကမ္ဘာတော်ဘယ်ဝဲထွက်သွားဘယ်ကပဲလာလာလေနမလိုအပ်တဲ့ဆိုရင်တော့ဝရဒါထရဗယ်အေဂျင်စီကိုဖုန်းတစ်ချက်လောက်ဆက်ပေးပါသူကြီးမင်းများလိုအပ်ချက်တွေအတိုင်းစိတ်ရှည်လက်ရှည်ငွေနောက်ရှာဖွေပေးပါလိမ့်မယ်ဈေးသက်သာပြီးကျေနပ်မှုရှိမှအားပေးပါလိုအပ်သလိုစုံစမ်းမေးမြန်းနိုင်ပါတယ်နေ့ကူးတကြံကိုမြန်မာပြည်မှာသွားရောက်ဆင်နွှဲလိုပါကတိုင်းစင်ကာပူလေကြောင်းများဖြင့်ထူးဆင်းသောဒေါ
ဒေါ်လာ900လောက်နဲ့တွားရောက်နိုင်မှာကြောင်းသတင်းကောင်းပါပါခင်ဗျာ အစားအစာများအင်တန်ရာရောက်ဖို့ပေးမည်တင်းတို့စားခြင်းနဲ့မြန်မာဟင်းလျာများကိုရတာအရှိဆုံးချက်ပြုတ်ပြီးအင်ထိလာဖို့ပေးနေပါပြီဆက်သွယ်ရန်ကတော့မှတ်သိမ်ကီးဖုန်းနံပါတ် ဘုရားရှင်သည်ပါရမီရှင်ပေါင်းတို့ခင်ဗျာဘုရားရှင်သည်ဘဒ္ဒဝကီညီနောင်သုံးကျေအကြောင်းပြု၍တထိန်ကိုခွင့်ပြုတော်မူသည်တရားမလင်ဝိနီးမသိမ်အလှူမကထိန်ဆိုသည့်တိုင်အလှူဒါနမျိုးမျိုးတို့တွင်ကတိနာဇီဝိရဒါနသည်အမျက်ဆုံးဖြစ်ပါသောကြောင့်ထောင့်သုံးရခုနှစ်ဆယ်ခုနှစ်ခုတစားမုံးလာဇန်၄ရက်၅ရက်၁၇လ၂၀၁၅တနင်္ဂနွေနေ့တွင်နှစ်ပတ်သောအမိဖမျာကိုဦးထိပ်ထား၍ ဦးဖီလစ်မိုင်းနှင့်တော်ညိုညိုမြင့်သားစင်ဒီမိသားစုတို့မှမာတီလူရန်ကြသဖြင့်စုပေါင်းဘုံကတိန်တင်ငန်းကလူဝဲကျင်းပပြုလုံးမည်ဖြစ်ပါသည်တို့ဖြစ်ပါ၍အောက်ပေါ်ပြပါစီစဉ်တိုင်းကြွားရောက်ကြပါရန်ဖိတ်ကြားပါသည်ကတိန်ဝဲစီစဉ်နေ့ရက်၅ရက်နိုဝင်ဘာ၂၀၁၅တနင်္ဂနွေနေ့ကျင်းပမိနေရ 26 Bickley Avenue, Kempsey ကျင်းပမိချိန်နေ့နေ့၁၀နာရီခွဲမှနေ့လယ်၂နာရီခွဲအထိ တရားနာခြင်းကတော့နေ့လယ်၂နာရီခွဲမှနေ့လယ်၂နာရီခွဲအထိဖြစ်ပြီးကြောရောက်လာသူများကိုမြန်မာထမင်းဟင်းနဲ့စားသောက်ဖွေရာတို့ဖြင့်အခန့်ကျွေးမိမည်ဖြစ်ပါသည်အကျိုးတော်ဆောင်ဦးဖီလစ်မိုက်02-952-8642 mobile 0411-555-467 ABS DFS 29 ကြိမ်မြောက်ညစာစားပွဲကိုအော်တိုဘာလ 31ရက်စနေနေ့ညနေ6:00နာရီမှညစင်နာရီထိ Ukrainian Hall 59 Joseph Street လိပ်ခန်းတွင်ကျင်းပမည်ဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာအသေးစိတ်သိရှိလိုပါကဆက်သွယ်ရန်ဖုန်းနံပါတ် 0423-161-134 မဝဲမှု 0403038206 ဆက်သွယ်ဆောင်သားမေးမြန်းနေကြောင်းတင်ကောင်းပါပြသည်ခင်ဗျာ
ေနိုင်ငံတိုင်းလိုလိုမှာထင်ရှားတဲ့မြစ်ကြီးတွေရှိကြတယ်မလားဥပပန်းဘရာဇီးမှာဆိုလို့ရှိရင်အမဇွန်မြစ်မြောက်အမေရိကမှာဆိုရင်မစ္စဆစ်ပီမြစ်တရုတ်ပြည်မှာဆိုရင်တော့ဂျန်စီနဲ့ရန်စီအီဂျစ်မှာဆိုရင်နိုင်းမြစ်အစသရှိသဖြင့်အတော်ထင်ရှားကြတယ်လေဒီတော့မြန်မာနိုင်ငံမှာလည်းထင်ရှားတဲ့အေရဝတီမြစ်ရှိတယ်မလားဒီပြင်မြန်မာနိုင်ငံရဲ့ရှမ်းပြည်အရှေ့ဘက်နယ်စပ်ကနေမဲကောင်မြစ်ကြီးကရှေ့တောင်အာရှနိုင်ငံတွေကိုဖြတ်ပြီးတောင်တရုတ်ပင်လယ်တဲကိုစီးဆင်းကြတယ်လေအဲဒါကြောင့်အေယာဝတီမြစ်အကြောင်းကိုပြည့်ပြည့်စုံစုံလေးသိရအောင်ရှင်းပြပေးပါလားရှင်အေယာဝတီဆိုတဲ့စကလုံးကမြန်မာစကလုံးမဟုတ်ပါဘူးအနောက်မြစ်စိမကစကလုံးကိုနှားယူထားတာပါအေယာဝတီအကြောင်းပြောမယ်ဆိုရင်တော့မြန်မာနိုင်ငံရဲ့ပထဝီရေမြေအနေအထားကိုအသင့်အင့်သိထားရန်လိုအပ်လာပါပြီအကြံအဖြစ်မြန်မာနိုင်ငံဟာအရှိနဲ့အနောက်ကိုမိုင်ပေါင်း800လောက်ရှိတယ်တောင်နဲ့မြောက်ကိုမိုင်ပေါင်း 1,100 လောက်ရှိတယ်အလွန်မှရှည်လျားတဲ့ပင်လယ်ကမ်းခြေကိုပိုင်ဆိုင်ပြီးတော့အနောက်ဘက်မှာအိန္ဒိယနိုင်ငံဘင်္ဂလားဒေ့ရှ်နိုင်ငံအာသန်မဏိပူတိပူမြောက်ဘက်မှာတရုတ်နိုင်ငံအရှေ့ဘက်မှာလာအိုစ်ထိုင်းလန်းနဲ့တောင်ဘက်မှာမလေးရှားနိုင်ငံတို့နဲ့ဝန်းရံထားပြီးတော့အရှေ့တောင်အာရှထဲမှာသွားရှိနေပါတယ်အခုခေတ်မှာတော့တိုင်းနဲ့ပြည်နယ်14ခုရှိပြီးတော့ရှမ်းယူမပဲခူးယူမတနင်္သာရယူမတောင်တန်းတွေအပြင်ရှမ်းဟိုင်ပလက်တိုလန်ရှမ်းကုန်းပြင်မြင့်ကိုပါပိုင်ဆိုင်ယူနဲ့မကပါဘူးဥတ္တရာရင်စွန်းတန်းဟာတိန်းနီမြို့ကိုဖြတ်သွားပါလေဒါရင်မဲလားဆိုတော့အေယာဝတီမြင့်စစ်တောင်းမြင့်တန်လွင်မြင့်နဲ့မြဲခေါင်မြင့်ကြတော့အပိုင်းအစလေးလောက်ပဲဗမာပြည်ရဲ့အရှေ့ပိုင်းကနေပြီးတော့ဖြတ်ပြီးတော့တောင်ဘက်ပိုင်းကိုစီးဆင်းသွားပါလေဟုတ်ပါပြီရှင်ခုနကလေအကိုပြောသွားတဲ့အထက်မှာ ARD ဆိုတာမြန်မာစကားလုံးမဟုတ်ဘူးလို့ကြားလိုက်တယ်ရှင်ဘလို့ဖြစ်ပြီးတော့မြန်မာစကားလုံးမဟုတ်ရတာလဲရှင်အဲ့ဒီကိစ္စကိုရှင်းပြပါမယ်ဓမ္မဥချနေထိုင်ကြတဲ့မေခနဲ့မလိခမြစ်ကိုကချင်လူမျိုးတွေကနမ်မိုင်နဲ့ဟာခါမြစ်လို့ခေါ်ကြပါတယ်အဲ့ဒီမြစ်နှစ်ခုပေါင်းဆက်ပြီးတော့မှ ARD မြစ်ကြီးဖြစ်လာတာပါဒီစကားလုံးဟာအနောက်မြစ်စိမမှာမြစ်တစ်ခုရှိတယ် The River ofRawi လို့ခေါ်တယ်ဒီ Rawi စကလုံးဟာကာလရွေလျှော်ရွေရှားလာတဲ့အခါကျတော့ Irrawaddy လို့ပြောင်းလာတယ်အဓိပ္ပာယ်ကတော့ Elephant Mount of Satcha လို့မြန်မာလိုခေါ်ပါတယ် Satcha Simpuro တောင်လို့အဓိပ္ပာယ်ရပါတယ်ဒီနေရာမှာ Satcha Simpuro ဟာရေကိုကိုစားပြုပါတယ်ဒါကြောင့်ပါဠိစကလုံး Irrawaddy Eravati စကလုံးဟာရေကိုကိုစားပြုထားတဲ့ဆက်ကြဆင်လို့အတိတ်ပဲကောက်ရမှာဖြစ်ပါလေဟုတ်ပါပြီရှင်အေယာဝတီမြစ်ရဲ့သဘောတဘာဝလေးလို့ပေါ့လူရင်းတူရှင်ရှင်းပြပေးပါအောင်လားရှင်အေယာဝတီမြစ်ဟာမြန်မာနိုင်ငံကိုအရှေ့ဘက်နဲ့အနောက်ဘက်နှစ်ချမ်းပိုင်းပြီးမြောက်မှတောင်ကိုစီးဆင်းပါလေမြန်မာနိုင်ငံမှာအရှေ့လျားဆုံးနဲ့အကျယ်ဆုံးမြစ်ဖြစ်ပါလေအရေးကြီးတဲ့အချက်ကတော့စီးပွားရေးရေချောင်းလမ်းဖြစ်ပါလေမေခနဲ့မေလိခကိုအခြေခံမြင်းအနှဲငယ်ကွေးကောက်ပြီးအေယာဝတီမြစ်ဝမြင်းတို့ကျွန်းပေါ်ကိုစီးဆင်းပါတယ်မုဒ္ဒမပင်လယ်အော်ထဲမှာအဆုံးသတ်ပါလေဒီမြစ်ဝမြင်းတို့ကျွန်းပေါ်ဟာစတုရန်မိုင်ပေါင်း 98,489 မိုင်ရှိပါတယ်အခုကဆိုရင်တော့ဒီထက်ပိုပြီးကျယ်ပြန့်နေမှာပေါ့အင်္ဂလိပ်ကိုလိုနီခေတ်မှာကဗျာဆရာကြီးရူဒီယာတ်ကစ်ပလင်းကအေယာဝတီမြစ်ကို The Road to Mandalay နဲ့ကဗျာရေးဖွဲ့ထားပါတယ်စီးပွားရေးနဲ့ပို့ဆောင်ဆက်သွယ်ရေးစနစ်ဟာဒီအေယာဝတီမြစ်ပေါ်မှာ600စုနှစ်ကလေးကစလာတာပါဗြိတိချ်ကိုလိုနီခေတ်မှာတော့ရေပေးသွင်းရေးစနစ်နဲ့တူပြောင်းတွေတူမြောင်းတွေအတော်တန်ချဲ့ထွင်ပြီးမြစ်ကိုအဆုံးဆန်တက်ပြီးတော့စီဆံပေပြောင်းနှမ်းနဲ့ကျွန်းသစ်တွေပြင်ကလို့တွေကိုမြစ်ကြောင်းတိုင်မျှောချပါလေ2009ခုနှစ်မှာတော့မြန်မာစစ်အစိုးရဟာလျှက်စစ်ပါဝါရရှိရေးအတွက်တရုတ်ဂျပန်တို့နဲ့ပူးပေါင်းပြီးရေကာတာ9ခုစောက်ရန်စီမံပါတယ်ခမှန်းကြီး 13,360 မီဂါဝတ်ထုတ်နိုင်လိမ့်မယ်လို့မျှော်လင့်ပြီးမြစ်ဆုံစီမံကိန်းကိုရေးဆွဲပါတယ်။အော်ဟုတ်ကဲ့ပါ။အဲ့ဒီမေခနဲ့မလိခရဲ့ဇာတိရင်းမြစ်ကိုလည်းသိကြပါသေးရဲ့ရှင်။အေယာဝတီမြစ်ဟာမြစ်နှမွာဖြစ်တဲ့ကချင်ပြည်နယ်ကမေခခေါ်နမ်ကောင်းနဲ့မာလိခေါ်မလိခမြစ်တို့ပေါင်းစပ်ရမှာဖြစ်ပေါ်လာတဲ့သို့တော်ညာလဲပဲဒီမြစ်နှမွာဟာမြန်မာနိုင်ငံရဲ့မြောက်လက်တီချူ28ဒီဂရီဟိမဝနတောင်စွဲကရေခဲမြစ်ကနေပြီးတော့အခြေခံပြီးစီးဆင်းလာတာပါမေခမြစ်ရဲ့ရေခဲစီးကြောင်းဟာပူတာအိုရဲ့မြောက်ဖက်မှာရှိပြီးမလိခထက်ပိုကျယ်ပြီးရေစီးအားတန်လို့ရေချောင်းခရီးကအလွန်ခက်ခဲပါတယ်မလိခကြတော့အချို့နေရာမှာရေစီးအားတန်တော့လဲပဲသွားရလာရတင့်တင့်ပါတယ်ဗမော်မြို့ရဲ့တောင်ပိုင်းမိုင်150လောက်မှာမြစ်နှမွာဆုံးကြပြီးမြန်မာနိုင်ငံရဲ့မြောက်ဖက်အစစုံကြတဲ့မြို့ဖြစ်ပါလေ။တစ်နှစ်လုံးရေလန်းခရီးပေါက်ပါလေ။မြကြီးနားမြို့ကတော့မြစ်ဆုံကနေတောင်ဘက်
ပိုင်30ရဲ့နဲ့တမိုင်လောက်မှာရှိပြီးနှွေရာသီကြမှရေချောင်းခီးလန်ပေါက်ပါလေဟုတ်ကဲ့ပါရှင်ညီမတို့ငငယ်ကလေ6တန်း9တန်းလောက်တုန်းက ARE မြစ်ချင်းအကြောင်းကိုပထူကြီးမှသင်ခဲ့ရဘူးတယ်အဲ့ဒါအခုအနေနဲ့အဲ့ဒါလေးမှတ်မိသေးရင်လည်းပြောပြပေးပါအောင်ရှင်မြစ်ချင်းကိုအင်္ဂလိပ်လို defiles လို့ခေါ်ပါတယ် defiles defiles မြစ်ချင်းဆိုတဲ့အတိုင်းအဟုတ်တကယ်ကိုကျင်းလို့ဒီပြစ်ချင်းကမဖြတ်ဘူးဆိုရင်ကုန်သည်စစ်သားတွေအတွက်သွားရလမ်းမရှိတော့ပါဘူးပထမမြစ်ချင်းကတော့မြစ်ချင်းနားရဲ့တောင်ဘက်မိုင်40လောက်မှရှိပါတယ်ဒုတိယမြစ်ချင်းကတော့ဗမော်မြို့နားမှာပါတဲကြောက်တွေကိုဖြတ်ပြီးစီးဆင်းပါတယ်မြစ်ချင်းဆိုတော့လည်းပဲမြစ်အကျယ်ကပေ300လောက်ရှိပြီးဒီနီးနားကမတ်ဆောက်နေတဲ့တောင်တန်းတွေကတော့ပေ300လောက်မြင့်ပါတယ်တတိယမြစ်ချင်းကတော့မန္တလေးရဲ့မြောက်ဖက်26မိုင်မိုးကုတ်နားမှာရှိပါတယ်ဟုတ်ကဲ့ပါအေယာဝတီမြို့ဝမြင်းနုကျွန်းပေါ်ဟာလည်းဘလို့ပုံစံမျိုးနဲ့တည်ရှိနေတယ်ဆိုတာလေးကိုလည်းပြောပြပေးပါအောင်ရှင်Every Delta ဖြစ်တဲ့မြဝမြင်းနုကျွန်းပေါ်ဟာမြောက်ဖက်မှာဆိုရင်ဟင်္ဒရာမြို့ဟင်္ဒရာမြို့ရဲ့မြောက်ဖက်58မိုင်ကစပါလေအနောက်ဖက်မှာဆိုရင်ပသိမ်မြစ်တောက်လျှောက်ပဲအရှေ့ဘက်မှာဆိုရင် Rangoon River လို့ခေါ်တဲ့လှိုင်မြစ်တောက်လျှောက်ပါပဲတောင်ဘက်ကျတော့မုဒ္ဓမပင်လယ်ကွေ့အထိပါမြောက်ဖက်ကနေရေစီးပြီးတိုက်ချလာတဲ့သဲနှုံးတွေဟာဒီနေရာမှာအနေကျတောင်ထွန်းပြီး foreign going vessel လို့ခေါ်တဲ့နိုင်ငံသားသွားပင်လယ်ကူးသင်္ဘောမှာရေစုတိမ်တဲ့အတွက်ရေလန်းဆက်သွယ်ရေးအတော်ခက်ခဲလာပါတယ်။ဥနုခေတ်ကတနေ့ကို foreign going vessel လို့ခေါ်တဲ့နိုင်ငံသားသင်္ဘောတွေဟာအစီမောင်း50ကျော်လောက်ရန်ကုန်မြို့ထဲကိုဝင်ထွက်ကြတယ်လို့ဆိုပါတယ်။အခုခေတ်မှာတော့ Burma Ports Corporation က dredger နဲ့တောင်တူးတော်လဲမနိုင်လို့သိရပါတယ်။ဒီရက်ဒီသားမှာမိုးရင်းရေကြီးရင်တနှစ်မှာမိုးရေချိန်လက်မှတ်118လက်မှတ်အထိတက်ပါလေတဲ့ဒါဆိုရင်နှစ်စဉ်နုံးတင်မြင်မှုကကျေပြန့်လာတာဟာ160ပေမှာတနှစ်160ပေမှာတနှစ်ရှိပါသေးမြို့ဝကျွန်းပေါ်ရဟွမ်းရဲ့ပေါက်ရောက်တဲ့တစ်ပင်တွေကတော့ဗေဒာလမှုဒိုက်သယောအစားရှိတဲ့တစ်ပင်တွေဖြစ်ကြပါသေးရေချိုအရက်ဒေသမှာပေါက်တဲ့တစ်ပင်နဲ့တတော်များလေးရှိပါသေးနုံတင်မြင်မှုရဟွမ်းရဲ့အထက်ပိုင်းနဲ့အလယ်ပိုင်းမှာတော့အဓိကအားဖြင့်စိုက်ပျိုးရေးနဲ့အသက်မွေးဝမ်းကြောင်းလုပ်ပါလေအထူးအားဖြင့်မြန်မာနိုင်ငံမှာဆန်အကောင်စားထွက်ပါလေတချိန်သောအခါက Rice Bowl of Asia Asia တိုင်းရဲ့ဇပကြီလို့ကဘာကပြောစမှတ်ပြုပါလေဩဟုတ်ပါပြီနုံတင်မြင်မှုဒေတာရဲ့တစ်ပင်များအကြောင်းကိုပြောပြတဲ့အခါမှာကျင်းငှက်တော်တော်ရီအကြောင်းကိုလည်းပြောပြပေးပါအောင်ရှင်ငှက်တွေ့ကြတော့အခြားအရက်ဒေတာဒါမှမဟုတ်အခြားနိုင်ငံတွေကနေပြီးတော့ရာသီဥတုကိုရှောင်ရှားရင်ရောက်လာတဲ့ငှက်တွေပါအင်္ဂလိပ်လို Winter Visitors Passage Migrants လို့ခေါ်ပါလေဥပမာ Great Cosmorant ငှက်များ Anatilde ငှက်မျိုးစုံ Eurasian Coot ငှက်နဲ့အခြားငှက်မျိုးစိတ်30ကျော်ကမ်းခြေမှာကျက်စားတဲ့ငှက်တွေပါပါလေဒီအပြင်ခေါင်းအညိုရောင်ဇင်းရောအနီရောင်တောချက်တွေလည်းအတော်ပေါ်ပါလေ19ရာစုနှစ်မှာတော့ spotted bill pelican လို့ခေါ်တဲ့ဗျိုင်းမျိုးများစွာတွေ့ခဲ့ရပါလေငှက်အုပ်တအုပ်တုံးမှာဆိုရင်ငှက်ပေါင်းတန်းနဲ့ချီပြီးရှိပါလေသူပေမဲ့လည်းပဲ1930ခုနှစ်ကြတော့ငှက်မျိုးစိတ်တွေယော့နေလာပြီး2010ခုနှစ်ကစပြီးတော့ pelican လို့ခေါ်တဲ့ငှက်မျိုးတွေမတွေ့ရတော့တဲ့အပြင်ငှက်မျိုးစိတ်တွေအတော်ပျောက်ကွယ်သွားပါပြီနုတိုက်သရဝမျိုးစိတ်ထဲကဆိုရင်မလေးရှားဒရေအိန္ဒိယဒရေ wild boar လို့ခေါ်တဲ့သရဝအခုအနည်းချင်းသာတွေ့ရပါတော့လေတချိန်သောအခါကအာရှဆင်လို့ခေါ်တဲ့သရဝတွေတောင်းနဲ့ချီပြီးနေရာအနှံ့ပြားမှာရှိခဲ့ပါလေဒီအပြင်ကြာကျက်သစ်ခွေးအဖြံအမျိုးမျိုးနဲ့ကနန်းကိုစားတဲ့ macaque လို့ခေါ်တဲ့သရဝတွေလည်းရှိပါသေးတယ်ရင်ငံမိချောင်းတွေကတော့တချိန်ကကန်းကြီးတစ်လျောက်များစွာရှိခဲ့ပါလေအခုခေတ်ကာလမှာတော့အရေးကုန်ခွာတဲ့အတွက်ကြောင့်၎င်းသူတို့နေထိုင်တဲ့နေရာရှားပါးသွားတဲ့အတွက်ကြောင့်၎င်းငါဖမ်းပိုက်တွေနဲ့ညှိပြီးသေချေကြတဲ့အတွက်ကြောင့်၎င်းအရေးအတွက်နေ၍လိုက်လာပါလေဩဟုတ်ကဲ့ပါဘ ഹു တုတာဖြစ်စီရပါနော်ဒါနဲ့ tributaries လို့ခေါ်တဲ့မြစ်လက်တက်တွေကရောရှင် tributaries လို့ခေါ်တဲ့မြစ်လက်တက်တွေကအေရဝတီမြစ်နဲ့ join ဆက်ပြီးမြောက်မှတောင်ဘက်သို့စီးဆင်းတဲ့မြစ်လက်တက်၅ခုရှိပါသေး။ဒါတွေကတော့၁တပင်မြစ်၂ရွှေလီမြစ်၃မြင့်ငယ်မြစ်၄တမူးမြစ်၅ချင်းတွင်းမြစ်တို့ပဲဖြစ်ကြပါသေး။ဟုတ်ကဲ့ရှင်။မြန်မာပြည်မှာနေခဲ့စဉ်တုန်းကတော့အေရဝတီမြစ်ကျောင်းတစ်လျှောက်မှာမြို့ကြီးတွေရှိတယ်လို့သိခဲ့ရပါတယ်ရှင်။အေရဝတီမြစ်ကြီးစီးဆင်းတဲ့တောင်လျှောက်မှာနာမည်ကြီးမြို့ကြီးတွေအချို့ရှိခဲ့ပါလေတချို့ကိုပြောပြရမယ်ဆိုရင်ပူတာအို
မြစ်ကြီးနားမြို့ဗမော်မြို့ကတားမြို့တကောင်းမြို့ကြောင်မြောင်းမြို့မန္တလေးမြို့စကိုင်းမြို့၆ရေနံမြေပကံမြို့ညောင်ဦးမြို့မကွေးမြို့ပြည်မြို့ဟင်္ဒရာမြို့ပန်းတနော်မြို့စတဲ့မြို့တွေပဲဖြစ်ကြပါလေအဲဒါနဲ့အေးဝတရားဟာတခုတည်းသောအေးဝမြို့အေးယာဝတီမြစ်ကိုဖြတ်တဲ့တရားလို့ပြောကြတယ်အဲ့ဒါဟုတ်ပါသလားရှင်အဲ့ဒီအချိန်ခါတုန်းကဟုတ်ပါလေမြန်မာနိုင်ငံဟာဗြိတိရှလက်အောက်မှာရှိတုန်းက1934ခုနှစ်မှာအင်းဝတရားခေါ်တဲ့16 span rail and road cantilever bridge လို့ခေါ်ပါလေဒါပေမဲ့ဒုတိယကမ္ဘာစစ်အင်္ဂလိပ်တွေဆုတ်ခွာတဲ့အခါသူတို့ဆောက်လုပ်ထားတဲ့အင်းဝတရားကိုရရေရဲ့သင်္ဘောအစင်း200ကျော်ကိုရဂျပန်တွေမတုံးနိုင်အောင်ဘုံကျဲဖျက်ဆီးပစ်ခဲ့ကြလေဒါပေမဲ့1954ခုနှစ်ဥနုအစိုးရကအင်းဝတရားကိုပြန်လည်တိဆောက်ခဲ့ပါလေမြန်မာစစ်အစိုးရခင်မှာတော့စောက်ထားတဲ့တရားတွေလည်းရှိပါလေအဲ့ဒါတွေကတော့ဗလမင်းတင်တရားစကိုင်းရရနာပုံတရား၆နော်ရထာတရားမကွေးတရားညောင်တုံးဘူမြတ်ထွန်းတရားပြည်နဝရီတရားမဟုပင်တရားဒေရေတရားအခုကူညာဦးတရားတို့ပဲဖြစ်ကြပါလေဟုတ်ကဲ့ပါအခုချိန်ဆိုတရားတွေကများလာပြီပေါ့နော်နောက်ဆုံးမေးချင်တာလေးကတော့ Greenpeace တို့ရဲ့အငင်းပွားပွဲဖြစ်တဲ့မြစ်ဆုံစီမံကိန်းပါပဲမေလ2009ခုနှစ်မှာမြန်မာစစ်အစိုးရဟာကချင်ပြည်နယ်မှာရှိတဲ့မေခနဲ့မေလိခမြစ်ဖက်မှာ Hydroelectric Dam ရေကာတာခုနှစ်ခုဆောက်လုပ်ဖို့အတွက် China Power Investment Corporation နဲ့ဂျပန်ကုမ္ပဏီတစ်ခုဖြစ်တဲ့Kansai Electric Power Company နဲ့စိုင်းထိုးခဲ့ပါလေဒီဧကတာတွေဆောက်မဲ့နေရာတွေကတော့မြစ်ဆုံချီပွဲပါရှိဖီဇော်ကောင်းလံပူနဲ့လိုင်ဇာတို့ဖြစ်ပြီးအမြင့်ဆုံးဧကတာက152မီတာရှိပြီးချီပွဲဧကတာရဲ့အရှိဆုံးအလျားကမီတာ220ရှိပါလေစုစုပေါင်းရရှိမဲ့ဂီဂါဝတ်ကတော့15.16ဂီဂါဝတ်ရှိပါလေဒီလျှက်စစ်တွေကိုရောင်းစားမဲ့နိုင်ငံတွေကတော့တရုတ်နိုင်ငံ၊ယူရီးယားနိုင်ငံ၊အိန္ဒိယနိုင်ငံ၊ဘင်္ဂလားဒေ့ရှ်နိုင်ငံတို့ဖြစ်ကြပါလေ။ဒီလိုဒမ်တွေဆောက်လုပ်ခဲ့မယ်ဆိုရင်ပြဿနာတက်လာနိုင်တဲ့နေရာကတော့ eco ပတ်ဝန်းကျင်၊သဘာဝအရင်းအမြစ်နဲ့ sociological ခေါ်လူမှုရေးနဲ့ပတ်သက်တဲ့ပြဿနာတွေဘလဘွားတက်လာနိုင်ပါလေ။အကယ်၍သာမြစ်ဆုံရေကတာအမြင့်ကမီတာ290ရှိပါလိမ့်မယ်။အကယ်၍သာအဲ့ဒါကျိုးခဲ့မယ်ဆိုခဲ့လို့ရှိရင်ရွေလွှမ်းမိုးမဲ့ရက်ဒေတာဟာစတူရန်ကီလိုမီတာ866စတူရန်ကီလိုမီတာဖြစ်ပါလေပျက်စီးပြီးတော့ရေမြုပ်မဲ့ရွာက48ရွာဖြစ်ပါလေဒုက္ခတွေကဒါရင်ပဲလားဆိုတော့လင်မြေတွေရေမြုပ်မဲ့ငါးမျိုးစီးတွေပြုံးမဲ့အဲ့ဒီရက်ဒေတာမှာမှီတင်းနေထိုင်ကြတဲ့ငှက်တောသရဝါတွေအားလုံးဒုက္ခရောက်ကြပါလိမ့်မယ်ဒီအမင်္ဂလာတွေကြားရတာဘယ်သူမှစိတ်ချမ်းသာကြမယ်မဟုတ်ပါဘူးဒါကြောင့်မင်္ဂလာရှိတဲ့အေယာဝတီချီးမွမ်းခန်းလေးကို BCBG တောတာရှင်များအတွက်ပေးနှထောင်လိုက်ရင်ပိုကောင်းမယ်ထင်တယ်နော်ဟုတ်ပါရဲ့တောတာရှင်များရှင်တောတာရှင်များအခုနားဆင်နေကြရတဲ့သချင်းကတော့မြန်မာအစိုးရရာဇာဝင်းတင့်တည်ဆုထားတဲ့အေယာဝတီအမိယသချင်းပဲဖြစ်ပါလိမ့်ရှင်တေးရစီရကတော့တက္ကသိုလ်ဆိုဖြစ်ပါရဲ့ရှင်အခုထွန်းထုတ်သွားတဲ့ဆောင်းမလေးရဲ့အမိကတော့အေယာနဒီဖြစ်ပြီးတော့တမောသာကုမြင့်သန်းအနေပြီးတော့ဘာသာပြန်ရေးဆက်ထားတာဖြစ်ပါရဲ့အတန်ပိုင်းဆိုင်ရာကုညီအားဖြည့်ထားတဲ့သူကတော့မေစုဖြစ်ပါရဲ့ရှင်ဆိုလို့သာကျူလို့ဒီတိုက်ကြီးကိုချတာချင်းရောရည်လေကြောမဆိတ်ရှင်မနောကြည့်တဲ့ချစ်ချောင်းလေးဆုံးလို့ညီညီနေမစားနဲ့လို့မမမမမမမတီးဖြစ်စားရပါငါတစ်တိထားနေပြီအရှိန်လျှောက်တာနောက်ဆိုရင်ပြောလိုက်Oh, yeah, I see that.
တော့တော်တာရှင်ပေါင်းကိုကျေးဇူးအထူးတင်ရှိပါတယ်ရှင်နောက်တစ်ပတ်တနင်္ဂနွေနေ့လဲတနာရီမှာပြန်လဲတွေ့ဆုံကြပါဦးမယ်နောက်တစ်ပတ်အစီအစဉ်ထုတ်လွှင့်မယ်သူများကတော့ကိုမြင့်ဦးနဲ့ဦးရွှေမြင့်တို့ပဲဖြစ်ပါတယ်ရှင်စောင့်မျှော်နားဆင်ကြပါဦးရှင် Don't talk.